ကျွန်တော်ပုံမှန် Facebook သုံးနေရနေပြီးတော့ဒါကြော်ညာတွေပဲထက်ကတက်နေတဲ့အဖြစ်မျိုးကိုကြုံမှုကြမယ်လို့ထင်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုမှာဒီကြော်ညာတွေကဘယ်လိုကြောင့်တက်နေရလဲနောက်ပြီးဒီကြော်ညာတွေတက်တာနည်းသွားအောင်လုပ်လို့ရလားဆိုတဲ့အကြောင်းတွေကိုပြပြပေးတော့မှာမို့ဗီဒီယိုလေးကိုအဆုံးထိကြည့်လိုက်အောင်ဗျာပထမဆုံးအနေနဲ့ဒီကြော်ညာတွေကဘယ်လိုကြောင့်တက်တာလဲပေါ့နော်ကျွန်တော်အဖြေက၃ခုရှိပါတယ်နံပါတ်1ကျွန်တော်တို့ Facebook ပေါ်မှာလုပ်လိုက်တဲ့ activity တွေကြောင့်လည်းကြော်ညာတွေတက်ပါတယ်ဥပမာကျွန်တော် Facebook ရဲ့ search ပေါ်မှာ cover ဆိုပြီးရိုက်ရှာလိုက်တယ်ဆိုလို့ရှိရင်ကျွန်တော် new feed ပေါ်မှာ cover နဲ့ပတ်သက်တဲ့ကြော်ညာတွေတက်လာတာမျိုးပေါ့ကျွန်တော်နံပါတ်2ကိုယ့်ရဲ့ Facebook profile ပေါ့နော်အဲ့ပေါ်မှာကျွန်တော်ကိုရေးထားတဲ့အချက်လက်တွေကြောင့်လည်းကြော်ညာတွေတက်ပါတယ်ဥပမာကိုက relationship လား single လားဒါမှမဟုတ်လို့ရှိရင်ကိုကဘယ်လမှာမွေးရလဲကိုကဘာအလုပ်လုပ်တာလဲဒါမျိုးအချက်လက်တွေကြောင့်လည်းကြော်ညာတွေတက်ပါတယ်နောက်ပြီးတော့ကျွန်တော်ကို Facebook သုံးနေတဲ့အချက်လက်တွေပေါ့နော်ကိုက Facebook ကိုဖုန်းနဲ့သုံးတာလားဒါမှမဟုတ်လို့ရှိရင်ကိုအကောင့် active ဖြစ်ရလားကိုက page admin လားဒါမျိုးအချက်လက်တွေကြောင့်လည်း Facebook ကနေပြီးတော့ကြော်ညာတွေပြပေးပါတယ်နောက်ဆုံးအနေနဲ့ကတော့ကျွန်တော်တို့ကိုကပေါ့နော် page တစ်ခုခုကိုဝင်ကြည့်ဘူးတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော် third party application တစ်ခုခု website တစ်ခုခုကိုဝင်ကြည့်ဘူးတယ်ဆိုလို့ရှိရင်ဒါ Facebook ကနေပြီးတော့ဒီကောက်ပိုင်ရှင်ကဒါမျိုးဟာတွေကိုစိတ်ဝင်စားတာပဲပေါ့နော်အဲ့လိုသတ်မှတ်ပြီးတော့သက်ဆိုင်တဲ့ကြော်ညာတွေကိုပြပေးပါတယ်နောက်ပြီးဒီလိုကြော်ညာတွေတက်တာကိုနည်းတော့အောင်လုပ်လို့ရလားဆိုရင်တော့ရပါတယ်ကိုစိတ်ဝင်စားတဲ့ကြော်ညာတွေကိုလည်းပေါ့နော်ကျွန်တော်မတက်အောင်ကတ်တက်ထားလို့ရပါတယ်ဘယ်လိုလုပ်ရမလဲဆိုတာတော့ဆက်ပြီးတော့ကြည့်လိုက်အောင်အရင်ဆုံးကျွန်တော် Facebook setting တွေကနေပြီးတော့privacy shortcut ဆိုတဲ့တစ်ချက်သွားလိုက်မယ်ပေါ့နော်ပြီးတော့ရင်ဒီ add preference ဆိုတဲ့အောက်က review your add preference ဆိုတဲ့တစ်ချက်ဝင်လိုက်မယ်ဒီနေရာမှာတော့ကျွန်တော် new feed ပေါ်မှာကျွန်တော်နောက်ဆုံးမြင်ခဲ့ရတဲ့ sponsor ဆိုပြီးတက်လာတဲ့ကြော်ညာတွေပေါ့နော်ဒါတွေကိုမြင်ရမှာဖြစ်ပါတယ်ဆိုတော့ဒီကောင်တွေကိုလည်းဒီမှာ hide ads လို့ပါတယ်ပေါ့နော်အဲ့ကောင်တွေကိုနှိပ်ပြီးတော့ဒါ hide ထားလို့ရပါတယ်သူ့ရဲ့အောက်မှာရှိတဲ့ advertiser UF heading ဆိုတဲ့ထဲမှာလည်းကျွန်တော်အရင်တော့ကို hide ထားတဲ့ဟာပေါ့နော်ကို hide ထားတဲ့ဒါကြော်ညာတွေရှိရင်လည်းကျွန်တော် undo လုပ်လိုက်ရင်ရတော့ပါပြီကျွန်တော်ပြီးတော့လို့ရှိရင်ပြန်ထွက်ပြီးတော့ဒီထိပ်က add topic ဆိုတဲ့ထဲကိုတစ်ချက်ဝင်လိုက်မယ်ပြီးတော့လို့ရှိရင်ကျွန်တော် show all လေးကိုနှိပ်လိုက်မယ်ပေါ့နော်ဒီနေရာမှာဆိုရင်တော့ကျွန်တော်ဒါကိုတက်စီခြင်းတဲ့ကြော်ညာတွေဒါမှမဟုတ်ရှင်ကိုစိတ်မဝင်စားတဲ့ကြော်ညာတွေပေါ့နော်ဒီကြော်ညာတွေကိုကျွန်တော်တို့ကန့်တက်ထားလို့ရပါတယ်ဥပမာကျွန်တော်က cosmetic တဲ့ပတ်သက်တဲ့ကြော်ညာတွေကိုဒါမကြည့်ကြဘူးဆိုလို့ရှိရင်ဒီ cosmetic and makeup ဆိုတဲ့ထဲကိုတစ်ချက်ဝင်လိုက်မယ်ပြီးတော့လို့ရှိရင် show less add about this topic ဆိုတာလေးကိုရွေးပြလိုက်ရင်ရောက်သွားပါပြီကျွန်တော်ပြီးတော့လို့ရှိရင်ပြန်ထွက်လိုက်မယ်ပြီးရင်ဒီ add setting ဆိုတဲ့ထဲကိုတစ်ချက်ပြန်ဝင်လိုက်ပဲပေါ့နော်ဒီနေရာမှာဆိုရင်တော့ကျွန်တော်ဒါခုနကပြောတဲ့ထဲမှာကြော်ညာတွေဘယ်လိုကြောင့်တက်တယ်ဆိုတဲ့ဟာတွေကိုဒါကတ်တက်လို့ရမှာဖြစ်တယ်ပေါ့နော်ဆိုတော့ကျွန်တော်အရင်ဆုံး activity information from add partner ဆိုတဲ့ထဲကိုတစ်ချက်ဝင်လိုက်မယ်ပြီးရင် review setting ဒီနေရာမှာဆိုရင်ကျွန်တော်တို့ Facebook ပေါ်မှာကိုလုပ်ခဲ့ activity တွေကြောင့်ကြော်ညာတက်တာကိုကတ်တက်လို့ရပါတယ်ကျွန်တော်ဒါလေးကိုတော့ no ပေးလိုက်ရင်ရပါပြီပြီးတော့ရင်ကျွန်တော် category use to reach you ဆိုတဲ့ထဲကိုတစ်ချက်ပြန်လိုက်မယ်ဒီနေရာမှာဆိုရင်တော့ကျွန်တော် profile ပေါ့နော်ကိုယ့်ရဲ့ profile မှာတင်ထားတဲ့အချက်လက်တွေကြောင့်တက်တဲ့ကြော်ညာတွေကိုကန့်တက်လို့ရမှာဖြစ်ပါတယ်ကျွန်တော်ဒီအောင်နေပေါ့နော်ဒီ employer က job title ဒါမျိုးတွေကိုအကုန်လုံးကိုကျွန်တော်ပိတ်ချလိုက်မယ်ပြီးတော့ရင်ကျွန်တော် other category ဆိုတဲ့ထပ်ဝင်လိုက်မယ်ပြီးတော့လို့ရှိရင်ဒါတွေအကုန်လုံးကိုလည်းကျွန်တော်တို့ remove လိုက်ပါမယ်ပြီးတော့ပြီဆိုရင်တော့ကျွန်တော်တင်ပြထွက်လိုက်မယ်ပြီးရင်ကျွန်တော် audience based advertising ဆိုတဲ့ထဲကိုတစ်ချက်ပြန်ဝင်လိုက်မယ်ဒီနေရာမှာဆိုရင်တော့ကျွန်တော်တို့ကိုဝင်ကြည့်မှုတဲ့ app တွေပြီးတော့လို့ရှိရင် page တွေ website တွေပေါ့နော်ဒါနဲ့သက်ဆိုင်တဲ့ကြော်ညာတွေကိုကတ်တက်လို့ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ပထမဆုံးဒီတစ်ခုလေးကိုဝင်လိုက်မယ်ပြီးတော့လို့ရှိရင် you may have interacted ပေါ့နော်ဒီပထမဒီစာကြောင်းလေးတွေကိုဝင်လိုက်မယ်ပြီးရင်ကျွန်တော်တို့ hide or add from this advertiser ဆိုတာလေးကိုနှိပ်ပြီးတော့ hide လိုက်ရင်ရပါပြီပြီးတော့ရင်ပြန်ထွက်လိုက်မယ်ပြီးရင်နောက်တစ်ခုထပ်ဝင်လိုက်မယ်ပေါ့နော်ပြီးရင်ဒီထဲကိုထပ်ဝင်မယ်ပြီးရင်ဒီကောင်တွေကကျတော့ဒါ application ပေါ့နော်ဒီ application တွေဆိုလို့ရှိရင်ကျွန်တော်တို့က don't allow လုပ်ပေးလိုက်ရင်ရပါပြီနှစ်ခုပေါ့နော်ပြီးတော့လို့ရှိရင်ဒီအောက်မှာလည်းဒါ channel တွေရှိသေးရပေါ့နော်ဒီကောင်တွေကိုလည်းကျွန်တော်တို့ခုနပြရတဲ့အတိုင်းပဲလုပ်သွားလိုက်ရင်ရပါပြီကျွန်တော်ပြီးတော့ရင်ပြန်ထွက်မယ်ပြီးရင်ဒီ add show outside of meter ဆိုတဲ့ထဲကိုထပ်ဝင်လိုက်မယ်ကျွန်တော်ဒီနေရာမှာဆိုရင်တော့ကျွန်တော် Facebook က add တွေကိုကျွန်တော်တခြားနေရာမှာလည်းပြမှာလားမပြဘူးလားဆိုတာကိုဒါကန့်တက်ထားလို့ရပါတယ်ကျွန်တော်အဲ့ဒါကတော့ဒီ allow ဆိုတာလေးကိုပိတ်ပြလိုက်ရင်ရတော့ပါပြီကဲဒါဆိုရင်တော့ Facebook ပေါ်မှာကြော်ညာတွေတက်တာနည်းသွားအောင်ဘယ်လိုလုပ်ရမလဲဆိုတာကိုသိသွားလိမ့်မယ်လို့မျှော်လင့်ပါတယ်ဒီလိုအသုံးဝင်မဲ့ tips and tricks ဗီဒီယိုလေးတွေကို YouTube မှာအမြဲ update ကြည့်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ရဲ့ 1 minute tips and tricks YouTube channel လေးကို subscribe ထားလို့ရပါတယ်ကျွန်တော်တို့ဥက္ကပါနောက်တစ်ဗီဒီယိုမှာလည်းအမိုက်စား trick လေးနဲ့အတူပြန်လာခဲ့ပါမယ်